Along my mingla ba, UK Mashti Facebook ne YouTube channel ga ne chuzo ba de. So ro Euro 2020 pyai pwe ji ga ma ja mi chein twe ma be chin pa do me. Euro pyai pwe ne du pye tat de myo lin tha de sait win sa mu de sait lou sha mu de a mya ji yauk la ke bi. Euro ma mhot bu pyai pwe nai totom myan myan ma sait win sa so individual su ga ba le so ro go mya so twe ne du bdu phit mle so de me kong ha sait win sa ja. So pye da u yo pa phla lo pyai pwe myo ချန်ပီယံလိဂ်ဖလားလို့ပြိုင်ပွဲမျိုးကမ္ဘာဖလားလို့ပြိုင်ပွဲမျိုးမှာတော့ဂိုးစကိုတာဘယ်သူဖြစ်မလဲဆိုတဲ့မေးခွန်းဟာဘောလုံးပြိုင်တက်တီတွေ့ပြိုင်ပွဲအကျိုးမှာအရန်ရည်ပန်းစားသူပြိုင်တက်တီကြမှာလည်းအချိန်ချင်းဆွေးနွေးကြတယ်ဟိုတင်းကကစားမဖြစ်ရနိုင်တယ်ဒီတင်းကတော့တောင့်တင်းနဲ့တွေ့ကြောင်ပိုဖြစ်နိုင်ခြင်းရှိတယ်ဒီအောက်စုကတော့အရန်ချောင်းတဲ့တဲ့ကြောင်ဒီကစားမတွေဖြစ
ဆွေးနွေးကြမှာပါ။ယူရိုကတော့မြို့ကြီး၁၁မြို့နိုင်ငံ၁၁နိုင်ငံမှာဥရောပဖလားပြိုင်ပွဲကြီးကိုဇွန်လ၁၁ရက်နေ့ကနေဇူလိုင်၁၁ရက်နေ့ထိတလားတာကျင်းပမှာပါ။မြို့၁၁မြို့မှာကျင်းပမယ့်အချိန်အုပ်စုတွင်ကအချိန်ဤအုပ်စုချောင်းနဲ့အသင်းတွေကရောအချိန်ဤဘလို့ကောင်းလဲဆိုတဲ့အကြောင်းတွေလည်းကျွန်တော်တို့လေ့လာကြည့်ရင်ပေါ့လက်ရှိမှာအုပ်စုပွဲစဉ်တွေကိုမဲနိုင်ရေးဆွဲအပြီးမှာအလုံးလည်းတည်ထားတဲ့ချိန်အင်ရှင်အီတလီကအုပ်စုအိမ်မှာပါပြီးတော့ဘလူးပွဲကျင်းပခွင့်ရတဲ့အင်္ဂလန်သင်းကအုပ်စုဒီမှာပါတယ်ဒီညမှာလက်ရှိချန်ပီယံကပေါ်တူဂီတို့ရဲ့အုပ်စုဖြစ်တဲ့ဟန်ဂေရီပေါ်တူဂီပြင်သစ်နဲ့ဂျာမနီတို့ရဲ့အုပ်စုချက်အတွဲမှာပါတယ်ဆိုတော့အခုလောလောဆယ်ဒါယူရိုပြိုင်ပွဲကြီးမှာ top goal scorer အဖြစ်ဘယ်သူရရှိမလဲဆိုတဲ့အကြောင်းမပြောခင်ပဲအသင်းကခြေပန်းစားဆုံးဖြစ်လေယူရိုပြိုင်ပွဲမှာဘိုးဆွဲဖို့ခြေပန်းစားဆုံးကပြင်သစ်ပါပြင်သစ်ရဲ့တောင်တင်းတဲ့လူစင်းကမ္ဘာချန်ပီယံဆိုတဲ့ဂုံပုံးကမ္ဘာချန်ပီယံဖြစ်ပြီးရင်ဥရောပချန်ပီယံဖြစ်လေရှိတယ်လို့ဥရောပချန်ပီယံဖြစ်ပြီးရင်ကမ္ဘာချန်ပီယံရှိလေရှိတယ်ဒီနှစ်ခုကအမြဲတမ်းရှင်တွဲလေးရှိတဲ့အတွက်ကြောင့်ပြင်သစ်ဟာခြေပန်းစားဆုံးအင်ရှင်ဖြစ်အင်္ဂလန်ရနေသည့်တိုင်အောင်ပြင်သစ်ကခြေပန်းစားဆုံးဖြစ်တယ်ရှင်းပါတယ်ပြင်သစ်မှာထောင်တိုက်စစ်မှုကရင်ဘန်ဇီးမားကိုပြန်ရွေးထားတယ်ကီလီယန်အမ်ဘပ်ပေးရှိတယ်အန်ထွန်ဂရီးစမန်ရှိတယ်ကင်စလီကိုမန်ရှိတယ်ဥစမာနီဒမ်ဘေးလေးအပြင်ဖောဖောပါနဲ့အန်ဂိုလိုခန်တီလိုကမ္ဘာအကောင်းဆုံးကွင်းလေတွေလည်းရှိတယ်စန်တာဘတ်တွေကလည်းပြင်သစ်ကတိတ်ပေါ်လွန်တာဆိုတော့နေရာဆုံးတောင်တင်းဆုံးဖြစ်တဲ့ပြင်သစ်ကဘူဆွဲဖို့ရေပန်းအစားဆုံးဖြစ်တာမဆန်းဘူးသူ့နောက်မှာအင်္ဂလန်ဒုတိယရေပန်းအစားဆုံးဖြစ်တယ်ဟာရီကိန်းဥဆောင်မဲ့အင်္ဂလန်အသင်းကအုပ်စုပွဲစဉ်ကနေရှုံးထွက်တဲ့ပွဲပဲသူတို့ကွင်းမှာမကန်ရပဲပွဲတိုင်းကိုဘလူးပွဲအထိအိမ်ကွင်းမှာကြီးခံရမယ့်အခြေအနေကြောင့်အင်္ဂလန်ဟာယူရိုပြိုင်ပွဲမှာဘိုးဆွဲဖို့ဒုတိယရေပန်းစားဆုံးပြီးတော့မှဘယ်လ်ဂျီယံပေါ့ကေဗင်ဒဘရိုင်းနာတို့လူကာကူတို့ရဲ့ဘယ်လ်ဂျီယံဟာတောင်တင်းတဲ့အသင်းထဲမှာရှိလို့သူတို့ရဲ့ Golden Generation အတွက်နောက်ဆုံးအားထားရမယ့်ပြိုင်ပွဲလို့လည်းပြောလို့ရလို့သူတို့လည်းရွေးစဉ်အထူးသဖြင့်နောက်တန်းကယန်ဗဒွန်ကန်တို့အော်ဒါဗဒါတို့သောမတ်စ်ဘမာလန်တို့ဒီကစားမတွေရဲ့အသက်အရွယ်ကြောင့်ဒီပြိုင်ပွဲဟာဒီ Generation ရဲ့နောက်ဆုံးဖြစ်ပေမဲ့ကေဗင်ဒဘရိုင်းနာတို့ကလူကာကူတို့တွေနောက်ထပ်ဝေါ်ကတ်ခုတို့ကြံသေးတယ်ဒါပေမဲ့ဘယ်လ်ဂျီယံနဲ့ရောဘတ်တိုမက်တီနက်စ်ကရောအခြေအနေကောင်းမလားပြီးတော့မှအမြဲတမ်းပြိုင်ပွဲကြီးမှာထည့်သွင်းစဉ်းစားရတဲ့ဂျာမနီပါဂျာမနီဟာအဆင့်၄နေရာမှာဘိုးဆွဲဖို့ရေပန်းစားလို့ဖြစ်ပြီးတော့စပိန်ကအဆင့်၅နဲ့လက်ရှိချန်ပီယံပေါ်တူဂီကအဆင့်၆ပြီးတော့မှပူးတွဲအင်ရှင်တွေကတနိုင်ငံဖြစ်တဲ့အီတလီကအဆင့်၇နဲ့နယ်သာလန်ကအဆင့်၈ဒန်မတ်ကအဆင့်၉နဲ့ကောကောင်နိုင်ငံဖြစ်တဲ့ခရိရှားကအဆင့်၁၀မှာအသီးသီးရပ်တည်ထားတယ်ဒါပေမဲ့ကျွန်တော်တို့သိချင်တဲ့ top goal scorer လို့ခေါ်တဲ့ဂိုးများဆုံးတွင်နိုင်မဲ့ကစားသမားကိုဘယ်သူရနိုင်မလဲဆိုတဲ့အကြောင်းဂိုးများဆုံးတွင်နိုင်ဖို့ဆိုရင်နံပါတ်၁ထိပ်တန်းအဆင့်တိုက်စစ်မှုတယောက်ဖြစ်ရမယ်သူတို့အသင်းရဲ့အုပ်စုကခြောင်ရမယ်အသင်းကောင်းရမယ်ဆိုတဲ့အချက်တွေကိုထည့်သွင်းစဉ်းစားကြည့်တဲ့အခါအင်္ဂလန်ဆိုရင်သူတို့အုပ်စုမှာစကော့တလန်ပါတယ်ဗျာခရိရှားပါတယ်ချက်ရီပါဘလစ်ပါတယ်ပြင်သစ်ဆိုရင်ဂျာမနီရဲ့ပြင်သစ်ရဲ့ပေါ်တူဂီရဲ့ဟန်ဂေရီရဲ့ဆိုအရန်ကျက်တယ်တစ်ဖက်မှာစပိန်နဲ့အတိုင်းအတာတစ်ခုအီတလီဆိုရင်သူတို့အုပ်စုမှာတူရကီတို့ဆွစ်ဇာလန်တို့ဝဲလ်ဆိုလိုအသင်းတွေပါတယ်နယ်သာလန်ဆိုရင်လည်းအတိုင်းအတာတစ်ခုတည်းဒါကြောင့် top goal scorer လို့ခေါ်တဲ့ရွှေဖနက်စုကိုပြီးခဲ့တဲ့2018တုန်းကရွှေဖနက်စုရတဲ့အင်္ဂလန်တိုက်စစ်မှု Harry Kane ကထိတ်ဆုံးပါရေပန်းစားနေတယ် Harry Kane ကလက်ရှိမှာ top goal scorer စုအတွက်6လေးတလေးနဲ့ဦးဆောင်ခွင့်ရတယ်အဓိကကပြိုင်ပတ်ဖြစ်တဲ့ Scotland တို့ Czech Republic တို့ Croatia တို့လိုအသင်းတွေနဲ့ရင်ဆိုင်ရမှာဖြစ်တဲ့အတွက်Harry Kane ဟာဒီပြိုင်ပွဲရဲ့ရေပန်းစားဆုံးရွှေဖနက်ရနိုင်သူဖြစ်ထိတ်ဆုံးပါရှိတယ်သူရဲ့တောက်မှာတော့
အင်တာမီလန်မှာခြေစွမ်းအရန်ပြသလိုလယ်ွေးစင်မှာလည်းဂိုးသွင်းခြေကောင်းတဲ့ရိုမယ်လိုလူကာကူပါလူကာကူဟာဒုတိယရေပန်းစားဆုံး9လေးတလေးရှိတယ်လူကာကူကတကယ်ကောင်းတဲ့ကစားမပါဝါဖူးစထရိုက်ကာဖြစ်တယ်ဘယ်ဂျီယံအုပ်စုဟာအုပ်စုကအရန်ကြီးလို့မချောင်ဘူးဘယ်ဂျီယံရဲ့ဖင်လန်ရဲ့ဒန်မတ်ရဲ့ရုရှားရဲ့ဆိုတော့ရုရှားကလည်းအင်ရှင်ဒန်မတ်ကလည်းအင်ရှင်ဆိုတော့အင်ရှင်နှစ်နိုင်ငံနဲ့သူတွားကန်ရမယ်ဒါပေမဲ့လူကာကူကကေဗင်ဒေဘရိုင်းနာတို့လိုယူလီတေလမန်တို့လိုတကယ်ဖန်တီးပေးနိုင်သူတွေချားတဲ့မှာဂိုးအများကြီးရနိုင်သူဖြစ်ရေပန်းစားတဲ့အတွက်သူကဒုတိယနေရာမှာရှိတယ်တတိယနေရာမှာရှိတဲ့သူကတော့ပြင်တိကာလူငယ်တိုက်စစ်မှုခီလင်အမ်ဘပ်ပေမှာကရင်ဘန်ဇီးမားပြန်လာပေမဲ့လေအမ်ဘပ်ပေဟာရေပန်းစားမှုမှာတတိယနေရာထိတက်နေစေဖြစ်တယ်ပြင်သစ်အုပ်စုကပိုတူဂီနဲ့ကန်ရမယ်ဂျာမနီနဲ့ကန်ရမယ်ဖက်ကဟန်ဂေရီနဲ့ကန်ရမှာဖြစ်တယ်ပြင်သစ်အနေနဲ့တောင်တင်းနဲ့လူစီပြန်ဂိုးသမားကအစယူကိုလိုရီပြီးရင်စန်တာဘတ်မှာခင်ဘပ်ပေနဲ့ရာဖီဗရန်ကိုလူကတ်ဆန်နန်ဒက်စ်နဲ့ဘင်ဂျမင်ပါဗတ်ဒီဖန်စစ်မှာအန်ဂိုလိုကန်တီနဲ့ဖိုးဖိုးပါပြီးရင် 4-2-3-1 formation နဲ့ကစားမယ်ဆိုရင်တော့အထောင်တိုက်စစ်မှုဖြစ်ဘန်ဇီးမားရဲ့ဘယ်ဘက်ချမ်းပါခီလင်အမ်ဘပ်ပေညာဘက်ချမ်းပါကင်စလီကိုမန်ပဲဖြစ်ဖြစ်ဒန်ဘေးလီပဲဖြစ်ဖြစ်နံပါတ်10ဘူးဖြစ်အန်ထရန်ဂရစ်မန်ဆိုရင်တော်တော်ကိုကောင်းတဲ့လူစင်းဖြစ်တဲ့တကြောင်အမ်ဘပ်ပေဟာတတိယရေပန်းစာဆုံးနဲ့ဂိုးရနိုင်မယ်သူဖြစ်ခံမှန်းခံရတယ်သူနောက်မှာတော့စူပါစတာခရစ်စတီယာနိုနဲ့တို့ရိုနယ်ဒိုနေနဲ့ပြင်သစ်နဲ့ဂျာမနီတို့နဲ့ပွဲချက်ခံရမယ်ဟန်ဂေရီကလည်းအင်ရှင်ဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့လည်းအမှန်တမ်းပြောရင်ခက်ခဲခံရမယ်ဒါပေမဲ့ပေါ်တူဂီရဲ့လူစင်းကိုကြည့်တော့လည်းပြင်သစ်လိုပဲတော်တော်လေးတောက်နေဗျာဂိုးသမားရူရီပက်ထရီစီယိုမှာခံစစ်မှကြီးဘယ်ဘက်ချမ်းမှဂွာရဲရိုရှိမယ်ရူဘင်ဒီယက်ရှိမယ်ဂျိုးစင်ဖောင်းနဲ့ဖတ်ဘီကတယောက်ဝင်မယ်ညတောင်ပါမှာတော့ဂျောင်းကန်ဆယ်လိုဗျာကွင်းလယ်မှာဒန်နီလိုရဲ့ဘရူနိုဖနန်ဒက်စ်လည်းရှိတယ်ရီနာဒိုဆန်ချက်လည်းရှိတယ်ရူဗင်နက်ဗက်ဂျောင်းမော်တီညိုတောင်ပံနေမှာလည်းတော်တော်လေးတောက်တင်းနေပြီးရင်တိုက်စစ်မှာဘန်နာဒိုဆီလ်ဗာရှိတယ်ဂျောင်းဖလစ်ရှိတယ်ခရစ်စတီယာနိုရိုနယ်ဒိုအပါဝင်တကယ့်ထိတ်တန့်အဆင့်ရှိတဲ့ကစားသမားတွေအများကြီးဖွဲ့စည်းထားတာဆိုတော့ပေါ်တူဂီနဲ့ပေါ်တူဂီရဲ့အခြေအနေကခရစ်စတီယာနိုရိုနယ်ဒိုအတွက်ဥဆောင်နေမဲ့သူဖြစ်လို့သူဟာရေပန်းစားမှုမှာအဆင့်လေးရှိတယ်နောက်ကရင်ဘန်ဇီးမားကအဆင့်9နဲ့အန်ထရန်ဂရစ်စမန်ကအဆင့်6ထူးခြားခြားအီတလီကအီမိုဘီလီကအဆင့်8မှာရှိတယ်အီတလီကတော့သူ့တိုက်စစ်မှာဒီ Lauren Insigne ရှိတယ် Immobile ရှိတယ် Belotti ရှိတယ် Varadi ရှိတယ်ဒီ၄ယောက်ပြဒါပေမဲ့ Mancini နေနဲ့ Immobile ကို first strike 3လေးရှိတဲ့အတွက်ကြောင့်အုပ်စုနေထားရ Immobile မဆိုးပေမဲ့ Italy ရဲ့တောင်တင်းတဲ့လူစင်းဟာပြိုင်ဘက်အသင်းနေနဲ့ရှင်တဲ့အခါမှာတော်တော်လေး weak ဖြစ်လို့ပြဒီကြားထဲမှာ Netherlands ဆိုရင် Memphis Depay လောက်ပဲရှိတယ်ပြသူတို့မှာ Luke De Jong တော့ရှိတယ်ဒါပေမဲ့ proper center forward တယောက်နေနဲ့ခြေစွမ်းပြဖို့ခက်တယ်ဒီနေရာမှာဥရောပရဲ့ဂိုးသွင်းအကောင်းဆုံးဖြစ်တဲ့ Lewandowski ရဲ့ပိုလန်ကလည်းတိုင်းတာတစ်ခုတည်းခီးအဝေးကြီးရောက်ဖို့ခက်လို့ပိုလန်နဲ့တိတ်ရေမန်းမစားလို့စပိန်မှာဆိုရင်မိုရတာရဲ့နောက်ဂျရက်မိုရီနိုတို့နှစ်ယောက်တော့ရှိတယ်ဗျာဒါအင်္ဂလန်မှာဆိုရင်တခြားကစားသမားတွေထဲမှာရာဟင်စတာလင်တို့ဘာလို့ကလည်းတာရေမန်းစားတဲ့ထဲမှာပါတယ်ဆိုတော့ပြည်သက်တည်နေနေရောယူရို2020ပြိုင်ပွဲကြီးမှာချန်ပီယံဖြစ်နိုင်မယ့်အသင်းကဘယ်သူလဲနောက်တစ်ခုက top goal scorer လို့ခေါ်တဲ့ရွှေဖနက်စုကိုရနိုင်မယ့်သူကဘယ်သူလဲအထူးဖြင့် top goal scorer ကတော့ပြည်သက်စိတ်ဝင်စားမှုကောင်းတယ်အခုကြည့်လိုက်ပြပြည်သက်တသင်းလုံးကိုကြည့်ရင် penalty ကန်ကွင့်ကိုခီလင်အမ်ဘပ်ပေးကိုပေးထားတယ်အရင်တုန်းကတော့ Olivier Giroud ကန်နဲ့ Antoine Griezmann ကန်နဲ့အခုနောက်ပိုင်းကျတော့ဒီကစားသမားတွေခဏခဏလွဲတဲ့အခါအထူးဖြင့် Giroud ကတော့တိတ်မလွဲဘူးဗျခရစ်စမန်ကခဏခဏလွဲတော့ကျွန်တော်အထင်တော့အမ်ဘပ်ပေးကန်ကွင်းရမယ် maybe Benzema လည်းဖြစ်လာနိုင်ချေရှိတယ်ဒါပေမဲ့ဒီ show ပေါ်မှာပဲမူတည်တယ်အင်္ဂလန်မှာတော့ Hurricane က regular penalty taker ဖြစ်ပြီးတော့ Belgium မှာတော့ Lukaku ရှိတယ် Kevin De Bruyne ရှိတယ်ဗျာဒါ Italy မှာတော့ Immobile က penalty ကန်ကွင်းရမယ်သူဖြစ်နိုင်သလို maybe Jorginho လည်းဖြစ်နိုင်တယ်ဒါ Netherlands မှာတော့ Memphis Depay က main choice ဖြစ်ပြီးတော့ Portuguese ကတော့ Cristiano Ronaldo ပဲဖြစ်တယ်ဆိုတော့ Euro 2020ပြိုင်ပွဲကရပိုင်သိမ့်မလို့တဲ့အချိန်မှာဥရောပရဲ့အကောင်းဆုံးပြိုင်ပွဲမှာ top goal scorer စုကိုဘယ်သူရနိုင်မလဲဘသူက chance ရှိဆုံးနဲ့အုပ်စုနေထိုင်ရဘယ်တင်းတွေကအချိန်နေကောင်းကြလဲဆိုတဲ့အကြောင်းလေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်